ရာရှိမျိုးမှာဒီကနေ့ဇွန်လ20ရက်ညနေ3နာရီခွဲဝင်းကျင်ခန့်ကမိုးတီထန်စွာရာသွန်ပြီးလေတိုက်နေစဉ်ရာရှိမျိုးတောင်ဘက်အထွတ်ရန်ကုန်မန္တလေးလမ်းဟောင်းပေါ်မှာဆိုင်ကယ်စီးလာတဲ့လင်းများနှစ်ဦးပေါ်သို့လမ်းဘေးတစ်ပင်လဲကျရာမှာအမျိုးသားတိဆုံးပြီးအမျိုးသမီးတန်ရမှုဖြစ်ပွားခဲ့ပါတယ်။ ပုဂိုးတိုင်းဒေသကြီးရေတာရှိမျိုးနယ်ဆမ်မှုလေယာရုံရှိရန်ကုန်မန္တလေးလမ်းဟောင်းပေါ်မှာလမ်းမအတိုင်းမြောက်မတောင်ဘက်သို့မောင်းနေလာတဲ့လင်းများနှစ်ဦးစီးလာတဲ့ဆိုင်ကယ်ပေါ်သို့လမ်းမနှစ်ဘေးရှိတစ်ပင်တစ်ပင်လဲကျပြီးပြီးသွားခဲ့ရာဆိုင်ကယ်မောင်းလာသူအမျိုးသားမှာအခင်းဖြစ်ရာနေရာမှာသေဆုံးသွားခဲ့ပြီးအမျိုးသမီးမှာထိခိုက်ဒဏ်ရာအနည်းငယ်ရရှိသွားခဲ့တာဖြစ်ပါတယ်။ တပင်ကလေတိုက်ပြီးလဲတာဖြစ်ပြီးရန်ကုန်မန္တလေးလမ်းမပြီးမှာတပင်စေယုံနယ်မှာနှစ်ပင်လဲရာကရန်ကုန်မန္တလေးလမ်းမပြီးမှာဖြတ်သွားတဲ့လင်းများနှစ်ယောက်ကိုပြစ်သွားတာဖြစ်တယ်လို့တပင်လဲကြရာအနီးရောက်ရှိနေတဲ့ရေတာရှိမြို့ကန်တအူကပြောကြားပါရယ်။တိစုံသူအမျိုးသားနဲ့ထိခိုက်ဒဏ်ရာရရှိသူအမျိုးသမီးတို့အားမြို့ကန်များကရေတာရှိမြို့နယ်စေယုံသို့ပို့ဆောင်ပေးခဲ့ကြပြီးရေတာရှိမြို့နယ်မှာမိုးတီးထ
င်လူမှုကူညီရေးအဖွဲ့များကသစ်ပင်ကြိုးစားနေမှုအားရှင်းလင်းရေးဆောင်ရွက်ပေးခဲ့တယ်လို့သိရပါဗျ။